Chapter 8, Section 8.6, Special Right Triangles, Special Dominant Trigon, Yasuo, Jo. Hello, Jo. Come on, Dominant Trigon, Namu Demme. That's the Debolon, that's a 2 year. That's a 2 year. So, do young, they're over top, debate down, don't be a minute, John Switcher. Dominant John Switcher, I'm a Trigon, Naku Polar. Trigon, Nakuga. ပါတွေ့ကြတယ်ဆိုတော့ကျတော့တောင်းကကိုးတယ်နှစ်တောင်းကလေးတန်းကလေးတန်းကဒီအပေါ်တွေ့ကြတယ်လို့ပဲတောင်းကကိုးတယ်နှစ်တောင်းကလေးတန်းကဒါဆိုဒီနှစ်ခုသလုံးဟာလေပုံစံတူတောင်းမှတွေ့ကြဖြစ်တယ်ဒါကိုဘယ်လိုခေါ်လဲဆိုတော့45 ဒီကောင်ကို45 ဒီဂရီ45 ဒီဂရီ right triangle လို့ခေါ်တယ်နော်နောက်တစ်ချက်ကဒီမှာတွေ့ကြမူလတွေ့ကြဒါ၃နာရီတွေ့ကြပေါ့ equilateral triangle လို့ခေါ်မှာသူကြတော့เนาะ60 60 60အလုံးပေါင်းရင်160နော်တောင်သုံးတောင်တောင်က60ဒီဂရီဖြစ်နေတဲ့အတွက်သူကို equilateral triangle လို့ခေါ်ပါတယ်အဲ့တော့ equilateral triangle ရဲ့ထိပ်ဆုံးမှတ်တစ်ခုကနော်ထိပ်ဆုံးမှတ်တစ်ခုကအချီအနားဘော်ကိုဆရာတို့ကအမြင်မြင်တဲ့ကြောင့်ဆွဲချလိုက်တယ်ဒီမှာဘောပင်ထောက်ထောက်လိုက်ကြည့်ပြပါအမြင်မြင်ကြောင့်ဆွဲချလိုက်တယ်အဲ့တော့အဲ့ဒီအမြင်မြင်ကဒီ equilateral triangle ဖြစ်တဲ့အတွက်ဆွဲလိုက်တဲ့အမြင်မြင်ဟာအမြင်မြင်တည်ဒီအခြေအနားကိုလည်းနှစ်ပိုင်းပိုင်းတယ်လို့ဒီတောင်းကိုလည်းနှစ်ပိုင်းပိုင်းတယ်အဲ့ဒါနှစ်တောင်းကတူတယ်အဲ့တော့60ကိုတဝက်ဝက်တော့30 30ဒါဆိုတွေ့ကံနှစ်ခုပေါ်လာတယ်အဲ့တွေ့ကံနှစ်ခုကတပုံစံနဲ့ပဲဖြစ်တယ်ဒါကြောင့်ဒီတွေ့ကံကိုကျတော့ဘယ်လိုခေါ်လဲဆိုတော့ဆရာတို့က 60 degree 30 degree right triangle သို့မဟုတ် 30 degree 60 degree right triangle လို့ခေါ်တယ်ဒီဘက်ကတွေ့ကံကိုကျတော့ 45 degree 45 degree right triangle ဒီဘက်ကတွေ့ကံကိုကျတော့ 30 degree 60 degree right triangle လို့ခေါ် okay အဲ့တော့ special right triangle ကိုပြီးပြီဆိုရင် theorem 8 ကိုဆက်ကြည့်အောင်နော် theorem 8 ကနော် theorem 8 ကဒီစာအုပ်တော့မပြောတော့ဘူးပုံကြည့်ပါ ဒါ 45 degree 45 degree right triangle ရဲ့ပုံ နော် right triangle ရဲ့ပုံ ဒါဆိုဆရာတို့က Pythagoras theorem ကဘာပြောတယ်လဲဆိုတော့ဒါ Pythagoras theorem ကိုအခြေခံပြီးတော့တွေ့ထားတာเนาะ Pythagoras theorem ကဘာပြောလဲဆိုတော့တောင်းပန်ကန်အနားရဲ့နှစ်ထပ်တည်ကျန်အနားနှစ်ဖက်ရဲ့နှစ်ထပ်ကိန်းများပေါင်းလမ်းနဲ့ညီတယ်လို့ပြောတယ်เนาะ အဲ့ဒီ Pythagoras theorem ကိုသုံးပြီးတော့ဆရာတို့ကတွေ့လိုက်တာဒီဘယ်လိုပြောတော့လဲဆိုတော့ဒီ နှစ်တောင်းတူရင်နှစ်နားတူတယ်ဆိုတဲ့သဘောတရားအရာ 45 degree နဲ့မြန်ချင်းတိုင်းတောင်းကို x လို့သတ်မှတ်တယ် ဒီ 45 degree နဲ့မြန်ချင်းတိုင်းတောင်းကိုလည်း h လို့သတ်မှတ်ပြီးတော့ဒီ တောင်းပန်ကန်အနား hypotenuse တောင်းပန်ကန်အနားကိုတော့ root 2x လို့သတ်မှတ်တယ်เนาะဒါကိုအလွတ်မှတ်တာပါဒါဒါပေမဲ့ 45 degree 45 degree 90 right triangle ကြီးမှာ right triangle ရဲ့အနားတွေရဲ့အချိုးတွေ x x root 2x x နှလုံးကကျန်အနားနှစ်ဖက်ရဲ့အရှည်ဖြစ်ပြီးတော့ root 2x ကတော့တောင်းပန်ကန်အနားရဲ့အရှည်ဖြစ်တယ် အဲ့တော့အခြေခံကတော့မူလကတော့ x ပဲเนาะဒါဆိုတန်ဖိုး သိချင်း x နဲ့မှာ 2 ထည့်အတွက်ဒီမှာ 2 2 2 2 2 အဲ့တော့ 3 ထည့်အတွက် 3 3 2 2 3 4 ထည့်အတွက် 4 4 4 2 2 အဲ့လိုရအောင်ဒါဆိုမိမှာက dh တွေ h တွေ root 2 h တွေဘယ်ရရတယ်လဲဆိုတော့ Pythagoras theorem ကိုထည့်ထွက်လိုက်တာဖြစ်တယ်เนาะ Pythagoras theorem နဲ့ထည့်ထွက်လိုက်တာဖြစ်တယ်ဒါပေမဲ့အဲ့ဒါကြတော့ဆရာတို့စာ၄မှာကတစ်ကြောင်း နောက်တစ်ကြောင်းကဒီ chapter အတွက်ဒီ exercise အတွက်သိပြီးတော့မလိုအပ်တာကတချောင်းကြောင့်တွေ့ထားတဲ့ဒီ solution ကိုမတင်ပြတော့ဘူးဒီ 45 degree 45 degree 90 degree အနားရဲ့အချိုးကိုပြောပါဆိုရင် x x root 2x ဆိုတာကိုပဲမှတ်ထားပေးပါ okay ဒါက special triangle တွေရတခုနောက်ထပ်ဆရာ special triangle နောက်တစ်ခုကပါလဲဆိုတော့ဒီမှာ 30 degree 60 degree right triangle ဒီတွေ့ကံကို special angle တခုဖြစ်တယ် 30 degree 60 degree right triangle လို့ခေါ်တယ်ဟုတ်ပြီသူကြတော့အတူဆုံး down 3000 ရှိတယ် 30 60 90 အဲ့ဒီမှာအငယ်ဆုံးတော့က 30 နော် 30 ပြီးရင် 60 60 ပြီးရင် 90 90 degree အကြီးဆုံးတောင်းမယ်ဒါကြောင့်အငယ်ဆုံး 30 degree down နဲ့မြန်ချင်းဆိုင်အနားကို x လို့ယူမယ်နော် ဒုတိယ down ဖြစ်တယ် 60 degree နဲ့မြန်ချင်းဆိုင်အနားကို root 3x လို့ယူမယ် now အရှည်ဆုံး down ဖြစ်တဲ့အကြီးဆုံး down ဖြစ်တဲ့ 90 degree နဲ့မျက်နှာချင်းဆိုင်အနားဖြစ်တဲ့တောင်းပန်ကန်အနားကိုတော့
2x လို့ယူမယ်ဒါလည်းဒီတန်ဖိုးတွေပဲရတယ်ဆိုတော့ဒါလည်း Pythagoras theorem နဲ့ကိုထည့်တွေ့တဲ့တန်ဖိုးတွေပဲတောင်းမှန်ကန်နားရဲ့နှစ်ဖက်စီကြံနားနှစ်ဖက်ဤနှစ်ထပ်ကိန်းများပေါင်းလိုက်တဲ့ညီသည်ဆိုတော့ Pythagoras theorem နဲ့ကိုထည့်တွေ့လို့ရလာတဲ့တန်ဖိုးတွေဖြစ်တယ်ဆိုတော့ကတွေ့ကောင်ရှင်းပြသလိုပဲဒါတွေကိုအကျယ်တွေ့ပြီးတော့ရှင်းနေမယ်ဆိုလို့ရှိရင်ဆရာတို့စာလေးမှာကတကြောင်နောက်တစ်ချက်ပြီးတိတ်ကြမလို့အပ်တာကတကြောင်ကြောင်အကျယ်ချက်ပြီးတွေ့တာကိုမရှင်းတော့ဘူးဒီအတူကောက်မှတ်ထားတဲ့အနာအချို့ကိုမှတ်ပါအဲ့တော့တောင်းတယ်ပြောရင် 30 degree 60 degree right triangle လို့ခေါ်တယ်။အနားအနေနဲ့ပြောလို့ရှိရင်တော့ h ကနေစပါဒီလိုအာ h ပြီးရင် h ကအတူဆုံးနာပြီးရင်ဒုတိယနာက √3h နောက်အရှိဆုံးအနာပြည့်တဲ့တောင်းမှန်ကန်နာက 2x ဒါကြောင့် 30 degree 60 degree right triangle အနားတွေရဲ့အချိုးဒီ x √3h 2h လို့မှတ်ပြီးတော့နော်နောက်ကျတော့45 degree right triangle ရဲ့အနားတွေရဲ့အချို့ကိုတော့ x x root 2x လို့မှတ်ပေးထားပါ။ဥစ္စာတွေ့တဲ့အခါမှာဒါတွေကပြန်ပြီးသုံးဝင်လာလိမ့်မယ်။ Okay.